Hobby. Video number 1 မှာပြောခဲ့သလိုပဲကျွန်တော်တို့ရှေ့မှာပြောခဲ့သလိုပဲ block တွေကို grouping လုပ်ပြီးသားပြီဒါမှမဟုတ် sorry block ဖွဲ့ပြီးသားပြီပေါ့နော်ဒီနေရာမှာ group နဲ့ block နဲ့နည်းနည်းရောမှာဆိုတော့ group ချောင်းကိုကျွန်တော်နောက်မှလာပါမယ်object တွေကို group လုပ်လို့လည်းရတယ် block ဖွဲ့လို့လည်းရတယ်အခုကျွန်တော်တို့ block ကိုပဲဆက်ရှင်းရအောင်အဲ့တော့ object တွေကိုတဲ့အများကြီးမှမဟုတ်ပါ object တစ်ခုတည်းကိုလည်းကျွန်တော်တို့ block ဖွဲ့လို့ရတယ် object တစ်ခုတည်းကိုလည်း block ဖွဲ့လို့ရတယ်ဥပမာ circle လေးတစ်လုံးပေါ့နော်အဲ့တော့ object တစ်ခုတည်းကိုလည်းကျွန်တော်တို့ block ဖွဲ့လို့ရပါတယ် beyond ပဲပုံမှန်တိုင်းပဲသွားမယ်နာမည်တူရှိလို့မရဘူးကျွန်တော်ရှေ့မှာပေးပြီးသားနာမည်ပြန်ပေးလို့မရဘူးပြပိုင်ပေးပါတယ် object ကို select မှတ်တယ် convert to block လို့ရွေးထားလိုက်ပြီး allow exporting ပေးထားလိုက်တယ် description မရေးတော့ဘူး okay ပေါ့เนาะဒါဆိုရင်ကျွန်တော်တို့ block တွေက b1 ဟလာ b2 เนาะစသဖြင့် b3 ကျွန်တော်တို့နာမည်လေးတွေကျွန်တော်ပြန်ပြီးတော့ပေးထားပြီးတော့ block တွေဖွဲ့ပြီးသားပြီ object တစ်ခုရမှာမဟုတ်ပါဘူး object တွေကို block ဖွဲ့လို့ရတယ်တစ်ခုထပ်ပိုတဲ့ object တွေဖြစ်တယ်လို့ရတယ်တစ်ခုတည်းဖွဲ့လို့ရပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော် block ဖွဲ့လိုက်ခြင်းအပြင် block တွေကဘာထူးခြားသွားမှာလဲအရင်ကျွန်တော်တို့ဆွဲလိုက်တဲ့ object တွေနဲ့ဘာဖြစ်သွားမှာလဲပေါ့နော်အဲ့တော့နံပါတ်1ချက် block ကိုဖွဲ့လိုက်ခြင်းအပြင် block တွေကတစုတစည်းတည်းအတွဲလိုက်ကြီးပေါင်းစည်းသွားတယ် base point ကတစ် point နဲ့ဖြစ်သွားပြီကျွန်တော်တို့ object တွေကနော် block object တွေကိုကျွန်တော်တို့ကအရင်တခြားသော AutoCAD က block မဟုတ်တဲ့ non block ပေါ့နော် non block object တွေနဲ့ need to ကျွန်တော်တို့ copy ပွားပြီးတော့သုံးလို့ရတယ်ဥပမာဒီ block လေးတစ်ခုကိုကျွန်တော် copy လေး5ခုပွားလိုက်မယ်တစ်ခုဟလာ2ခု3ခု4ခု5ခုဒါကိုလည်းလို့ပဲကျွန်တော် copy လေးပွားပါမယ်ဟုတ်ပြီအဲ့တော့ဒီပွားလိုက်တဲ့ object တွေကိုကျွန်တော်တို့ကကြိုက်တဲ့ block တစ်ခုကိုကျွန်တော်တို့ edit လုပ်ကြည့်အောင်နော်အဲ့တော့ကျွန်တော်ကဒုတိယမြောက် block ပုံလေးအမှန်တော့ဒီက B1 ပဲဒါလည်း B1 ပဲဒါလည်း B1 ပဲ object block ကတော့အတူတူပဲเนาะ block object ကတစ်ခုတည်းပဲအဲ့ဒီ block object တွေကိုကျွန်တော်တို့ကြိုက်တဲ့တစ်ခုကိုကျွန်တော်တို့ edit လုပ်ကြည့်အောင်ဟုတ်ပြီနော်အဲ့တော့ block တွေကိုဘယ်လို edit လုပ်ကြမလဲဆိုတော့ကျွန်တော်တို့shortcut သုံးလို့ရှိရင်တော့ရတယ်ဒါပေမဲ့ဒီနေ့မှာအလွယ်ဆုံးနည်းနဲ့ကျွန်တော်ရှင်းပြပေးမယ် block တွေကို edit လုပ်ရတာ double click နဲ့ရပါတယ်ကို edit လုပ်ချင်တဲ့ block ကို double click ခေါက်လိုက်ရုံပါပဲ double click ပေါ့ဒါဆိုလို့ရှိရင် edit block definition ကြာလာပြီဟုတ်ပြီဒီနေရာမှာ AutoCAD ထဲမှာဘယ်အရာမဆိုကျွန်တော် double click ခေါက်လိုက်ပြီဆိုလို့ရှိရင် edit ကြာတယ်နော်အစာတွေဆိုလို့ရှိရင်လည်း double click ခေါက်လို့ရှိရင် edit ပေါက်ကြာတယ်လို့ block တွေကိုလည်း double click ပေးလိုက်လို့ရှိရင် edit ပေါက်ကြာတယ်ကျွန်တော်တို့ okay ဒါဆိုရင်ကျွန်တော်တို့ကကိုယ့်ရဲ့ AutoCAD ထဲမှာ double click ပေးလို့ရှိရင် edit ပေါက်မကြာခဲ့လို့ရှိရင်ဘယ်လိုမျိုးပြင်ရမလဲဆိုတော့ကြားပြအနေနဲ့မှတ်ရအောင် AutoCAD ကလုတ်တဲ့နေရာမှာကျွန်တော် right click ထောက်ပါတယ် option လို့ပေးလိုက်မယ် AutoCAD က option ကိုခေါ်လိုက်ပါတယ် AutoCAD က option ထဲမှာကျွန်တော်တို့ double click ခေါက်လို့ရှိရင် edit ပေါက်မကြာတဲ့သူတွေအတွက်ကဘယ်လိုပြင်ရမလဲဆိုတော့ AutoCAD က option ထဲမှာ user preference ဆိုတာရှိတယ် user preference ထဲမှာအပေါ်ဆုံးကဘယ်ဘက်ချမ်းမှာရှိတဲ့ window standard behavior ဆိုတဲ့နေရာလေးရှိတယ် window standard behavior အောက်မှာကျွန်တော်တို့ double click editing ဆိုတာလေးရှိပါတယ်အဲ့ဒီကောင်လေး MG ပြုတ်နေခဲ့လို့ရှိရင်တော့ကျွန်တော်တို့ရဲ့ AutoCAD ထဲမှာ double click ခေါက်လိုက်ပြီးဆိုတော့ edit editing ကြာမလာတော့နော်ကျွန်တော်အခုဒီ block ကို double click ပြန်ခေါက်ပါမယ်ဒါပေမဲ့ edit box ကြာမလာတော့သူက okay အဲ့တော့ကျွန်တော်တို့ကိုယ့်ရဲ့ set ထဲမှာကိုယ့်ရဲ့ AutoCAD မှာ double click ခေါက်လို့ရှိရင် edit box ကြာမလာဘူးဆိုတဲ့သူတွေကကျွန်တော်တို့ AutoCAD ရဲ့ option ကိုပြင်ထားလိုက်ရုံပါပဲเนาะ AutoCAD option ရဲ့ဒီ user preference ထဲမှာရှိတဲ့ကျွန်တော်တို့ Windows standard behavior ကောင်းတဲ့က double click editing ကိုတော့ပြန်ပြီးစစ်ပေးရမယ်ဒါအမှန်ကြီးရှိလားမရှိလားအမှန်ကြီးပြုတ်နေတယ်ဆိုလို့ရှိရင်တော့သိကြတယ်ကျွန်တော်တို့ဒီမှာ edit box ကြာမလာဘူးပေါ့เนาะအမှန်ကြီးပြုတ်တဲ့လူတွေအမှန်ကြီးပြန်ချစ်ပေးပါမယ် apply okay ပေးမယ်ဒါဆိုရင်ကျွန်တော်တို့ edit box ချော်လို့ရပါပြီ double click ခေါက်လိုက်ပါမယ်ဒါဆိုလို့ရှိရင် edit block definition ကြာလာပါပြီကျွန်တော်တို့ B1 ရှိမယ် B2 ရှိမယ် B3 ရှိမယ်ကိုက B1 ကိုပြင်မယ်ဆိုလို့ရှိရင် B1 block လေးကို select လေးမှတ်လိုက်မယ် okay ပေးလိုက်မယ်ဒါဆိုလို့ရှိရင် block ပြင်တဲ့ edit ထဲကိုရောက်သွားပြီ block ပြင်တဲ့ edit ထဲမှာလိုအပ်တဲ့ပုံတွေလိုအပ်တဲ့ဒီ block တွေကိုကျွန်တော်တို့ပြင်လို့ရတယ်အဲကျွန်တော်ဒီ block ရဲ့ design ကိုကျွန်တော်ဒါမျိုးပေါ့ကျွန်တော် block ကိုပြင်မယ်ကိုဖွဲ့ထားတဲ့ block object တွေကိုတိုက်တယ်လို့ edit လုပ်လို့ရပါတယ်ဖြတ်လို့ရတယ်ပြင်လို့ရတယ်ဟလာဒါမှမဟုတ်ကျွန်တော် object အသစ်တွေထပ်ပြီးတော့ဆွဲလို့ရတယ်ဟုတ်ပြီနော်တခြားသော design တွေဖြစ်ဆွဲလို့ရပါတယ်ဒါမှမဟုတ်မလိုအပ်တဲ့နေရာတွေကိုလည်းဖြတ်တောက်ပလိုက်လို့ရတယ်ဟုတ်ပြီကျွန်တော်တို့ရဲ့ block တွေကို design စိတ်ကြိုက်ပြင်ပြီးသားရဆိုလို့ရှိရင်တော့ block editor ရဲ့အပေါ်မှာနောက်ဆုံးနေရာမှာ close block ဆိုတာလေးရှိပါတယ်
အဲ့ဒီ close block လေးကိုတစ်ချက်နှိပ်ပါ save လုပ်မှာလို့ရှိရင်ကျွန်တော်တို့ save နှိပ်ပြီးတော့ထပ်ပေးပါဒါဆိုကျွန်တော်ရဲ့ block လေးကပြင်ပြီးသားပြီဟုတ်ပြီဒီနေရာမှာ block ရဲ့အသားချက်တွေကိုပြောရအောင် block ကိုကျွန်တော်တို့ကအခု B1 block ကိုပြင်လိုက်ပြီးဒါပေမဲ့ B1 block နဲ့ပတ်သက်တဲ့ကျွန်တော်ခုန copy ကူးပြီးတော့သုံးထားရဆိုတဲ့ block တွေ၅ခုသလုံးကအကုန်လုံးတခါတည်းပြင်ပြီးသားဖြစ်သွားပြီသူကမူရင်း block ကိုပြင်လိုက်ပြီဆိုတော့ ਨੇ မူရင်း block ရဲ့ number 2တနည်းအားဖြင့်ကျွန်တော်ဒီ B1 block တွေက drawing ထဲမှာရှိသမျှအကုန်လုံးကျွန်တော်ပြင်ပြီးသားဖြစ်သွားပြီကျွန်တော်ပြင်တာကတော့ဒီတစ်ခုပဲဒါပေမဲ့တခြားသောဒီထဲမှာရှိနေတဲ့ B1 block မှန်သမျှအားလုံးကပြင်ဆင်ပြီးသားဖြစ်သွားပါပြီသူကဒါက block ကိုသုံးရခြင်းအားသာချက်ပါဟုတ်ပြီအဲ့တော့တစ်ခုနှစ်ခုသုံးခုလေးခုဒီ block ကိုလည်းကျွန်တော်ပြင်မယ်ကြိုက်တဲ့ block ကိုပြင်လို့ရတယ်ဒါက original block ရေလို့တော့မရှိတော့ဘူးကြိုက်တဲ့ block ကိုကျွန်တော် double လေးခောက်ပြီးပြင်လို့ရပါတယ်နော်ဒီနေရာမှာကျွန်တော်တို့က block ကို double လေးခောက်ပြီးမပြင်ချင်ဘူးကျွန်တော် shortcut သုံးချင်တယ်ဆိုလို့ရှိရင်နော် block editor ဆိုတဲ့ shortcut BE ဖြစ်ပါတယ် BE enter ခောက်ပါတယ်နော် BE enter block definition မှာကြာလာပြီကိုပြင်ချင်တဲ့ block ကိုကျွန်တော်တို့ select မှတ်ပြီးတော့ပြင်ပေးလိုက်ရမယ်B2 ကိုကျွန်တော်ပြင်ပါမယ် B2 block တော့ okay B2 လေး select ပြီးတော့ okay ပြလိုက်မယ်ဒါဆိုရင်ကျွန်တော်တို့ block edit ရောက်သွားပါပြီဟုတ်ပြီအဲ့တော့ block ကို double click ပေးတာဖြစ်ဖြစ် BE နဲ့ပဲဖြစ်ဖြစ် block တွေကိုပြင်တဲ့အခါမှာတဲ့ block edit ပါရောက်သွားတယ် block edit မှာကျွန်တော်တို့တတိထားမှာခုနကလိုလက်ရှိ current drawing တကယ်ပဲလက်ရှိဆွဲနေရကျွန်တော်တို့ working space တွေမှာမရှိတော့ဘူးကျွန်တော်ခုနကဆွဲတဲ့ပုံတွေမရှိတော့ဘူးဒီထဲမှာ block ကိုပြင်တာဖြစ်တဲ့ကြောင့်မလို့ block တစ်ခုတည်းပဲရှိပါတယ် block ကို edit လုပ်တာဖြစ်တဲ့ကြောင့်မလို့ block ဒီထဲမှာ block edit တစ်ခုတည်းရှိမယ်ကျွန်တော်တို့ UCS ရာကျွန်တော်တို့ base point ပြလိုက်တဲ့နေရာမှာပဲရှိပါလိမ့်မယ်ဒါဟို block နဲ့ပတ်သက်တဲ့နေရာတွေပေါ့ဆိုလို့ကျွန်တော်ကကျွန်တော် block တို့ပြင်တဲ့နေရာမှာ block ပြင်တဲ့အခန်းထဲကိုကျွန်တော်ရောက်သွားတယ်တခြားကျွန်တော်တို့ပြင်နေတဲ့ဆွဲနေတဲ့ drawing တွေမြင်ရမှာမဟုတ်သေးဘူးဒီနေရာမှာပဲကျွန်တော်တို့ block တွေကိုစိတ်ကြိုက်ပြင်နေတာပြုတ်နေတာပြင်လို့ရပါတယ်ဟုတ်ပြီနော်ပြင်ဆင်လို့ရပါတယ်ပြင်ဆင်ပြီးတော့လို့ကျွန်တော်တို့အနောက်ဘက် edit နော်ဒီ close block editor လေးကိုနှိပ်ပြီးတော့ထပ်မယ်ဟေးဆိုတော့မှကျွန်တော်တို့ save လုပ်ပြီးထည့်လိုက်ပါမယ်ထပ်ပြီးဆိုတော့မှကျွန်တော်ပုံမှန်ဆွဲနေကြကျွန်တော်တို့ drawing တွေကိုပြန်ပြီးတော့ရှာသွားမှာဖြစ်ပါတယ်ဒါက block တွေပါနော်အဲ့တော့ block တစ်ခုတည်းကိုပဲကျွန်တော်ပြန်ပြင်ကြည့်အောင်ဒါ block ပါပဲတစ်ခုလေးကိုကျွန်တော် copy လေးပွားလိုက်မယ်ပေါ့နော် block ကိုကျွန်တော်တို့ double click သုံးဖို့ BE နဲ့ပြင်ပါတယ် okay ရပါပြီ offset လေးပြင်ပါ okay close save ဒါဆိုရင် block တွေအကုန်လုံးပြင်ပြီးသားဖြစ်သွားပါပြီနော်ဒါကိုကျွန်တော်တို့ block edit လို့ခေါ်ပါတယ်အဲ့တော့ကိုယ့်ရဲ့ drawing ထဲမှာဆွဲထားတဲ့ block တွေကိုစိတ်ကြိုက်ပြန်ပြီးတော့ပြင်လို့ရတယ်စိတ်ကြိုက်ပြန်ပြီးတော့ copy ပွားပြီးတော့လည်းသုံးလို့ရပါတယ်သူကနော်အဲ့တော့ drawing ထဲမှာကျွန်တော်တို့ထက်ကပြန်ပါမဲ့ object တွေပေါ့နော် repeated content တွေဖြစ်တဲ့column တွေမျိုး column တွေနောက် door window တွေနောက်တခြားသော object တွေတခြားသော element တွေကိုယ့်ရဲ့ drawing ထဲမှာရှိတဲ့ထက်ကအချင်းချင်းပြင်ပါမဲ့ object တွေကို block ဖက်လိုက်ပြီးတော့သုံးလိုက်ခြင်းအပြင်တစ်ခုကိုပြင်လို့ရှိရင်အကုန်ပြင်သွားမှာပေါ့နော်အဲ့တော့အပင်ပန်းခံပြီးတော့ကျွန်တော်တို့ manual လိုက်ပြင်ရမလို့တော့ဘူးဥပမာကျွန်တော်တို့ရဲ့ column တွေနော်ကျွန်တော် layout plan က column တွေဒါမှမဟုတ် elevation တွေက window တွေဟဲ့လားဒီလိုမျိုး object တွေကကျွန်တော်တို့ drawing ထဲမှာတစ်ခုထပ်ပို့ပြီးတော့အချင်းချင်းပြန်ပြီးတော့ပွားပြီးတော့ copy ပွားပြီးတော့တောင်းရမယ့် object တွေပေါ့အဲ့လိုမျိုး object တွေကိုကျွန်တော်တို့ဆက်တွေက block ဖွဲ့လိုက်ခြင်းအပြင် block တွေကိုကျွန်တော်တို့ပြန်ပြင်တဲ့အနေနဲ့မှာအဓိကပြန်ပြင်တဲ့အပိုင်းပေါ့နော်တစ်ခုကိုပြင်လိုက်ပြီဆိုတော့ ਨੇ အာဒီ block တွေအကုန်လုံးကပြင်ပြီးသားဖြစ်သွားမှာပါအဲ့တော့ example အပြင်ဒီ window တစ်ပေါက်ကိုကျွန်တော်တို့ block ဖွဲ့ပြီးတော့ copy ပွားပြီးတော့သုံးလိုက်မယ်ဒါဆိုလို့ရှိရင်အကြောင်းတစ်ခုအကြောင်းလိုအပ်လို့ကျွန်တော်တို့ window size ကို change နေတာဖြစ်ဖြစ် window ရဲ့ type ကိုပြောင်းနေတာဖြစ်ဖြစ် block ဖွဲ့တာဖြစ်တဲ့ကြောင့်မို့ကျွန်တော်တို့ဒီ window block လေးကို double click နဲ့ပြင်လိုက်ပြီဆိုရင်ကိုယ့်ရဲ့ drawing ထဲမှာ window တွေဒီတုံးထားပြီးသားဆိုလို့အဲ့ဒီ window တွေအကုန်လုံးကတခါတည်းနဲ့ပြင်ဆင်ပြီးသားဖြစ်သွားမှာဖြစ်ပါတယ်ဒါက block ရဲ့အတားချက်ပါဒီတစ်ခုတည်းဆိုတော့မဟုတ်သေးပါဘူး block advance မှာကျွန်တော်တို့နောက်ထပ်မှတ်ကမဲ့ option တွေအများကြီးရှိပါသေးတယ်အဲဒါဆိုရင်ကျွန်တော်ဗီဒီယိုဆက်လက်ပြီးတော့ကြည့်အောင်